သမရာဝုတ်ဝန်ကြီးပြည်အောင်စုဝန်ကြီးတို့ကဆောက်လုပ်ရေးဝန်ကြီးကြီးကနေတိုက်ခန်းတောင်းတဲ့ကိစ္စကိုပြည်သူတွေကဝေဖန်နေပါတယ်။ဟိတ်ကိုသတင်းပြဖို့တောင်းတယ်နော်။သမရာရုံးဝန်ကြီးကဆိုတဲ့ဦးတင်နိုင်တိန်နဲ့အမျိုးသားစီမံကိန်းနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးကန်စောတို့ကမန္တလေးမြို့စိတ်တရမဟီရက်ွက်တမှာရှိတဲ့တိုက်ခန်းရောင်းချပေးရန်နဲ့ဆောက်လုပ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကိုစာရေးသားတောင်းဆိုတဲ့ကိစ္စတွေဟာမတ်လ၈ရက်နေ့ဒုမှုခွင့်ရဆာမင်နာမှာပြန့်နှံ့ခဲ့တာပါ။ဒီလိုပြန့်နှံ့ခဲ့ပြီးတဲ့နောက်ပိုင်းနှစ်ဖက်အပြန်အလှန်ဖြေရှင်းမှုတွေရှိနေပေမဲ့ပြည်သူတွေကတော့ဝေဖန်ထောက်ပြမှုတွေမြင့်တက်လာခဲ့တာပါ။ဒီနေ့တော့ကျွန်တော်ပြောနေတာဒီသားကော်ဖီကရက်တော့ယူကိုဝင်းနေအမျိုးမျိုးဖန်တီးနေလို့ထင်တာပဲ။ဒီလူတွေကလို့တောင်းလာမှုတောင်းလို့ရတဲ့မှာပိုးရာရောင်းစားမယ်။ဒီဘက်လုံးမဲ့သဘောတွေ။ဒါမျိုးတွေကသာထောင်လို့လည်းမကောင်းပါဘူးလူရက်ကလည်းမမမောင်းဘူးရင်းရလည်းကောင်းပါအကျိုးမပါဘူးဒါပဲဒီကျေဘယ်ဒီဒီဘုံလုံးလည်းမီဒီလက်ခံမလားဒီလိုတောင်းဆိုရတာဟုတ်တယ်မလားဟိုတို့နတ်ပြည်ရလူနဲ့ငရဲပြည်ရလူဟောဆင်းရဲဒုက္ခရောက်နေတယ်လူသားပြည်သူတွေကတရားမလို့တော့တောင်းဆန့်ကိုလည်းမရှိဘူးသူတို့ကြတာဘာလို့တောင်းရမယ်ဆိုတဲ့ပုံစံမျိုးနဲ့ရတဲ့လောက်တောင်းနေလူနေတဲ့အိုင်ဒီယာကြီးနေတော့မကြမီရပိုင်းအတွင်းကရန်ကုန်တိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးအတွင်းကကျွတ်ကျော်တွေကိုဖျက်သိမ်းခဲ့တာကြောင့်ထောင်နဲ့ချီတဲ့ပြည်သူတွေကအင်ဂျင်မက်ဖြစ်ခဲ့ရပြီးလူမနေမှုအခက်အခဲတွေနဲ့ရင်ဆိုင်ခဲ့ရတာပါဒီလိုအခြေအနေတွေဖြစ်နေချိန်မှာဝန်ကြီးတွေကတိုက်ခန်းတစ်ခန်းကိုစက်သိန်း1000ကျော်တန်ကြီးရှိတဲ့တိုက်ခန်းတောင်းတဲ့ကိစ္စတွေထွက်လာတာကြောင့်အခုလိုဝေဖန်မှုတွေပေါ်ထွက်လာတာပါချမ်းသာလူတွေနဲ့ပေါင်းပြီးတော့ဖယ်ချတာ300လောက်ဖယ်ခံရတယ်ပေါ့နော်အဲ့ဒါကလည်းသူတို့ပြန်ချပေးတာပဲမီးတောင်လို့ဆိုပြန်ချပဲဥမာမြန်မာဝင်အောင်အိမ်ရကွာဒီဘက်မှာဖဆာပါလာအဲ့ဒီမှာပါလာကဝင်အဲ့300လုံးကိုလိုရွှေ့ခဲ့ရတယ်လေ။အဲ့ကျူးကျော်ပါညာပေါ့နော်။အဲ့ဒီမြင်လာခဲ့တာပေါ့နော်။ဒါသူတို့ကဘာပြောမလဲဆိုတော့ပိုင်ဆိုင်မှုပိုင်ဆိုင်မှုရပေါ့နော်။အဲ့ဒါလည်းပဲဟိုမရခဲ့ဘူးပေါ့။သူတို့ပေးတဲ့ဒုပြညာညွက်တစ်ပွက်ပဲရခဲ့တာပေါ့။ဒါလည်းမြင်လာတာပေါ့နော်။ဒီကိစ္စနဲ့ပတ်သက်ပြီးစစ်လို့ဝင်ကြီးဌာနကဝန်ထမ်းတွေရဲ့ဖုန်းတွေကိုစစ်ဆေးတာတွေနဲ့ရုံးစာပေါက်ကြားတယ်လို့ဆက်ဆွဲပြီးစစ်ဆေးတာတွေလုပ်နေတယ်လို့နိုင်ငံတော်သမ္မတရုံးကိုတိုင်ကြားတဲ့စာရီလည်းထပ်ပေါ်ခဲ့ပေမဲ့မှန်ကန်မှုမရှိဘူးလို့စစ်လို့ဝင်ကြီးရောစီမံကိန်းနဲ့စေရင်ထာနာကွယ်ဒုတိယညွှန်ကြားမှုအရေးအနာကပြန်လည်ဖြေရှင်းထားခဲ့တာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ဟင်းကိုပါ